ကိုဗစ်ကေယောဂါကြောင့်ရေကောက်ပွဲရှေ့ဆိုင်ဆိုင်ကိုအော်တိုဘာလာထဲမှာမှကျညာမဲလို့ပြည်ထောင်စုရေကောက်ပွဲကော်မရှင်ရဲ့ပြောကြားချက်ဟာအတိတ်ပဲလုံးဝမရှိဘူးလို့လူ့ပေါင်းသစ်ဒီမိုကရက်တစ်ပါတီဥက္ကရာဦးအောင်မိုးစောကဝေဖန်လိုက်ပါတယ်ရေကောက်ပွဲတရားဝင်မဲဆွယ်ကာလာဟာစက်တင်ဘာလ6ရက်နေ့မှာစတင်မှာဖြစ်ပြီးကေယောဂါကြောင့်ပါတီမဲဆွယ်စီအိုလုပ်ငန်းဟာအကန့်အသတ်တွေများလာတော့မှာပါကမ်ပိန်းလည်းကောင်းကောင်းလုပ်လို့မရသွားလို့လာလို့မရအငွေကြီးကြီးရလည်းမတက်နိုင်တဲ့အခါကျတော့ဘတ်ကားတွေပဲအားကိုးရတာအဒီဘတ်တောင်မှခုနကထွက်မယ်မထွက်မယ်ပြိမ့်မယ်မပြိမ့်ဘူးဆိုတာကတော်တော်လေးပြဿနာရှိနေအခုတော့နေပြီးတော့သွားလို့မရတော့ဘူးလေဟုတ်လားသွားရဟိုမှာ quarantine ဝင်ရမယ်စသဖြင့်ပေါ့နော်ဆိုတော့ဟိုတခြားဒေသတွေမှာလည်းအဲ့လိုကိုဟိုကားပိတ်တာတွေဘာတွေညာတွေဆက်ဖြစ်လာလို့ရှိရင်ကျွန်တော်တို့စီရင်လုပ်ငန်းတွေလုပ်လို့မရနိုင်တော့ဘူးလေနော်မရနိုင်မရနိုင်တဲ့အခြေအနေအောက်မှာမဲဆက်စီရင်ကာလဆိုပေးတော့လည်းဘာအဓိပ္ပာယ်ရှိမှာလဲဟုတ်တယ်မှာကျွန်တော်အဲ့ဒါကိုပြောချက်မှာကိုဗစ်ကေယောဂါကြောင့်ရေကောက်ပွဲရွှေ့ဆိုင်မှုလောလောဆယ်အစီအစဉ်မရှိပေမဲ့ရွှေ့ဆိုင်မယ်ဆိုရင်တော့အော်တိုဘာလာထဲမှာကျင်းပမယ်လို့ပြည်ထောင်စုရေကောက်ပွဲကော်မရှင်ကပြောထားပါတယ်။ဟိုရွှေ့ဖို့အကြောင်းအခုထိမရှိသေးဘူးပေါ့။ရွှေ့ရင်ခုနလိုအော်တိုဘာလာကြိုတင်ပြီးတော့ကျွန်တော်ပြောမှာပေါ့။ညများလာတဲ့ဆိုတာလည်းပဲဟိုစစ်တွေနဲ့ရန်ကုန်ပေါ့နော်။ကျန်တဲ့နေရာတွေမှာတော့ဘလောက်မရှိဘူးပေါ့။စစ်တွေနဲ့ရန်ကုန်မှာပဲခုများတာ။နောက်လာတဲ့မှာရွှေ့မယ်လို့မဟုတ်နောက်လာတဲ့မှာမရွှေ့ဘူးဆိုရင်ဘယ်လိုလုပ်မလဲရေကောက်ပွဲမွေးဆက်ဆွေးနွေးကာလမနက်ဖြန်တပတ်စရတော့ဆိုစောစောစီးစီးသူတို့တည်တည်ကြာကြာပိုင်းပြတ်မှုရှိရှိစောစောစီးစီးပြောဖို့လိုအပ်တယ်ဒီရေကောက်ပွဲကမ်ပိန်းကာလမစခင်ကတည်းကသူတို့ပြောမယ်ဆိုလို့ရှိရင်စက်တင်ဘာ6မတိုင်ခင်ပြောရမယ်ရွှေ့မယ်ဆိုစက်တင်ဘာ6မတိုင်ခင်မှာတည်တည်ကြာဆုံးပြတ်ပြီးတော့ရွှေ့ရလိမ့်မယ်မရွှေ့ဘူးဆိုရင်လည်းစက်တင်ဘာ6မတိုင်ခင်မှာမရွှေ့ဘူးဆိုတော့ပြောရလိမ့်မယ်တော့ကမ်ပိန်းကာလတလားလောက်ကြီးကြော်ပြီးကမှပြောမယ်ဆိုတော့ဘာအတိတ်ပဲကျွန်တော်ဘလို့မှနားမလဲဘူးလက်ရှိဒီကြော်ပန်ဖြစ်ပေါ်နေတဲ့ကက်ယောဂါကြောင့်လူ့ဘဝတက်ပါတီအနေနဲ့တော့ရေကောက်ပွဲကိုအနည်းငယ်ရွှေဆိုင်တင်တယ်လို့ယူဆထားပြီးဒီဇင်ဘာဒါမှမဟုတ်ဇန်နဝါရီလလောက်ထိရွှေဆိုင်နေခြင်းနဲ့လို့ဆိုပါတယ်